မင်္ဂလာပါရှင်ကျွန်မကတော့ချွတ်ချွတ်ဆက်မှာ TVB ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်အာဏာသိမ်းစစ်ကောင်ဆောင်ကတိုင်းစစ်ဌာနချုပ်ချင်းမြန်တပ်မဌာနချုပ်နဲ့စစ်စေးကုကဲမှုဌာနချုပ်ကဗိုလ်မှူးကြီး19ဦးကိုမေလ3ရက်မှာနေရာပြောင်းရွှေ့ခဲ့တယ်လို့စစ်ရာဒူးခန့်ယုံတဲ့နေဆက်သူတွေစီကသိရပါတယ်စစ်ရေးအရာနဲ့တိုက်ပွဲအနေထားအရတိုင်းစစ်ဌာနချုပ်မှဗိုလ်မှူးကြီး9ဦးစစ်စရေးကုတ်ကဲမှုဌာနချုပ်မှဗိုလ်မှူးကြီး6ဦးဒုဗိုလ်မှူးကြီး2ဦးနဲ့ချင်းမြန်တပ်မဌာနချုပ်မှဗိုလ်မှူးကြီး5ဦးတို့ကိုနေရာပြောင်းရွှေ့ခဲ့တာလို့စစ်ရာဒူးခရုံနဲ့နေဆက်သူတဦးက DPP ကိုပြောပါရယ်ဒီတဲကတချို့ကတပ်မချင်းချိန်းနာရှိသလိုစကခမှုတွေကိုတိုင်းစစ်ဌာနချုပ်မှတာဝန်ပေးတာလည်းရှိကြောင်းတိုင်းစစ်ဌာနချုပ်ကဗိုလ်မှူးကြီးတွေကိုစကားခမူနေရာတွေပို့တာလည်းရှိပြီးဒါဟာစစ်ရေးအရာလှုပ်ဆောင်ရတာလို့ပြောပါရရှင်2024တက္ကသိုလ်ဝင်ဆာမွေးပွဲမှာအကြောင်းမျိုးမျိုးကြောင့်မဖြစ်ဆိုလိုက်ရတဲ့သူတွေအတွက်ဒုတိယကြိမ်ပြုလုပ်နေတဲ့တက္ကသိုလ်ဝင်ဆာမွေးပွဲမှာတိုင်းနယ်ပြည်နယ်ရှစ်ခုကကျောင်းသူကျောင်းသားတွေလုံးဝဝင်ရောက်ဖြစ်ဆိုတာမရှိဘူးလို့သိရပါတယ်အဲ့ဒီတိုင်းနယ်ပြည်နယ်ရှစ်ခုကတော့မကွေးတိုင်း၊ကယား၊ကရင်၊တနင်္သာရီ၊မွန်၊ရှမ်းအရှိတ်၊ပဲခူးအနောက်နဲ့အေရဝတီတိုင်းတို့ဖြစ်ပြီးနေပြည်တော်နဲ့ပဲခူးအရှိတ်မှာဆိုရင်လည်းဖြစ်ဆိုသူ၃ဦးစီသားရှိတယ်လို့စစ်ကောင်စီပညာရေးဌာနရဲ့စာရင်းတွေအရသိရပါတယ်။ဧပြီ29ရက်ကနေမေလ5ရက်နေ့အထိပြုလုပ်တဲ့ဒုတိယကြိမ်တက္ကသိုလ်ဝင်ဆာမပွဲကိုတိုင်းနယ်ပြည်နယ်တွေမှာကျင်းပနေတာဖြစ်ပြီးတနင်္ဂနွေလအတိုင်းတာနဲ့ကျောင်းသားကျောင်းသူ900ကျော်စီးရင်ပေးသွင်းခဲ့ပြီးတခြားဘာသာရပ်နှင့်အထိဝင်ရောက်ဖြစ်ဆိုတဲ့အရေးအတွက်ကတော့290ကျော်ရှိကပြက်ကွက်သူက250ကျော်တယ်လို့အဲ့ဒီပညာရေးဌာနရဲ့စီးရင်တွေမှာဖော်ပြထားပါတယ်ဒီဆာမပွဲမှာရခိုင်ပြည်နယ်ကစီးရင်ပေးပြီးဖြေတဲ့အရေးအတွက်က300ကျော်ထိရှိပြီးအမှန်တကယ်ဝင်ရောက်ဖြစ်ဆိုတဲ့အရေးအတွက်ဟာ129ဦးရှိကရှမ်းပြည်နယ်မြောက်ပိုင်းမှာဆိုရင်လဲ52ဦးစီးရင်ပေးပြီး46ဦးမန္တလေးမှာ64ဦးစီးရင်ပေးပြီး52ဦးသာဝင်ဖြေနေတယ်လို့သိရပါတယ်။ဒါ့အပြင်ချင်းပြည်နယ်မှာဆိုရင်လဲ49ဦးစီးရင်ပေးပြီး34ဦးသာဝင်ရောက်ဖြစ်ဆိုနေပြီးနေပြည်တော်ကောင်စီနယ်မြေမှာတော့ဖြစ်ဆိုသူ3ဦးသာရှိတယ်လို့စစ်ကောင်စီပညာရေးဌာနရဲ့စီးရင်တွေမှာဖော်ပြထားပါတယ်။2024မလာကကျင်းပတဲ့တက္ကသိုလ်ဝင်ဆာမွေးပွဲမှာတနင်္ဂနွေအတိုင်းတာနဲ့တသိန်း4000ကျော်လောက်စီးရင်ပေးခဲ့ပြီးတသိန်း2000လောက်သာဝင်ရောက်ဖြစ်ဆိုခဲ့တယ်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနရဲ့စီးရင်တွေအရသိရပါတယ်ရှင်တနင်္သာရီတိုင်းဒဝယ်မြို့နယ်မောင်မဲရှောင်ကျေးရွာဖျားမဲစစ်စေးကိတ်ကနေဇဟာကျေးရွာအခြေဆိုင်အမှတ်302အမြောက်တပ်ကိုစစ်ကူလာရောက်တဲ့စစ်ကောင်စီစစ်ကြောင်းကိုကြားဖြတ်တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်9ယောက်သေဆုံးခဲ့တယ်လို့ဗတ်ထူတပ်မတော်ကထုတ်ပြန်ပါတယ်။မေလ2ရက်မနက်9နာရီခွဲလောက်ကဖျားမဲစစ်စေးကကနေဇဟာအမြောက်တပ်ကိုစစ်ကူလာတဲ့အင်အား60လောက်ရှိတဲ့စစ်ကောင်စီခြေလင်းစစ်ကြောင်းကိုဗတ်ထူတပ်မတော်ကနှစ်ကြိမ်ကြားဖြတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီစစ်ကြောင်းကိုလက်မှဆောင်ကြိုတက်ခိုက်ခဲ့တာကြောင့်အပြားလံပစ်ခတ်မှုဖြစ်ပွားပြီးစစ်ကောင်စီတပ်ဖွဲ့ဝင်9ယောက်သေပြီးမိမိတို့ဘက်ကထိခိုက်မရှိဘူးလို့ဗတ်ထူတပ်မတော်တာဝန်ရှိသူတယောက်ကပြောပါတယ်။တပ်ဖွဲ့အတွင်ဖျားမဲစစ်စီဂိတ်နဲ့ဇဟာအမြောက်တပ်ကနေလက်နက်ကြီးပစ်ကူပေးပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီစစ်ကြောင်းကြားဖြတ်တိုက်ခိုက်ခံရပြီးနောက်ဒေသခံတွေကိုလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားရမှာညနေပိုင်းမှာတော့စစ်ကြောင်းရောက်ရှိတဲ့နေရာကနေဖမ်းဆီးခေါ်ဆောင်သွားသူတွေကိုပြန်လွှတ်ပေးခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်ရှင်ကရီနီပြည်နယ်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းကအီနောင်ပလဲကျေးရွာမှာရေကြောက်ရောဂါကူးစက်ခံနေရတဲ့ကလေးလူကြီးအယောက်40ကျော်ရှိတယ်လို့ကလေးမိခင်တွေကပြောပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလကစတင်ပြီးကလင်းငယ်တွေဟာမူကြိုနဲ့မူလာတန်ကြောင်တက်ရောက်နေရကတယောက်ပြီးတယောက်ကူးစက်ခံခဲ့ရတာဖြစ်ပြီးယောဂဖြစ်ပွားသူကလင်းငယ်40ကျော်ထိရှိခဲ့ရကလူကြီးတွေပါကူးစက်ခံရပြီးလက်ရှိမှာကူးစက်မှုနှုန်းရော့နေသွားပြီလို့လည်းဆိုပါတယ်ကူးစက်ခံရတဲ့လူတွေကအရင်ဆုံးဖျားပြီးတော့အနီးစပ်တွေထွက်လာတာကြောင့်အဖုကရတော့ကုံမီယာကအဖုပွဲတွေဟာတပတ်လောက်နေပြီးမှခြောက်ပြီးတချို့ဆိုခြေထောက်တွေပါဖြစ်လို့လမ်းအောင်မလျှောက်နိုင်ဘူးလို့ကလေးမိခင်တယောက်ကပြောပါတယ်။ရေကြောက်ယောဂဖြစ်ပွားသူအသက်၈လကနေမူလာတန်ကလေးငယ်တွေနဲ့လူကြီးတချို့ပါယောဂဖြစ်ပွားနေတယ်လို့ဆိုပါတယ်။ကလေးတွေကကာကွယ်ဆေးမထိုးဖြစ်တာအဖျားအယမ်းကြီးတာအာဟာရမပြည့်ဝတာတွေအများကြီးရှိပြီးဆေးရုံကိုရောက်လာတာဆယ်ကနန်းလောက်ပဲရှိကာ
ကျမရဲ့ဆောင်းရှောင်းမှုတွေအတန်းတိုင်းဆုံးလုပ်ပေးကြောင်းဆေးဝင်ရောက်လာသူတွေနဲ့မိုဘိုင်းတွားရောက်ကူတာတဲ့အချိန်မှာကောက်ွယ်ဆေးတွေထိုးဖို့အသိပညာပေးတာတွေလက်လံမိသလောက်မျှဝေဖြစ်တယ်လို့အိုဝမ်ဆေးအောင်ကဒေါက်တာဆိုးရနိုင်ကပြောပါတယ်ဒီမော့ဆိုနောက်ကျမဆေးဘေးရှောင်းပြည်သူတသိန်းခွဲကျော်ထိရှိပြီးဆေးဝအခက်ခဲတွေရှိနေတဲ့အပြင်တောက်တုံးရဲ့ရှာပါမှုကြောင့်တကွေရဲ့တန့်ရှင
ချင်းထောင်မှာတိုက်တန်စီက LGBT နိုင်ငံရဲ့အကျဉ်းသားတယောက်ကိုအလို့မတူပဲလိင်တူမတိုင်းကျင့်မှုဖြစ်ပွားခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရဲ့အကျဉ်းသားများကိုရဲ့ PPNM ကိုတိုက်ထုတ်ဦးကပြောပါတယ်2024ခုနှစ်ဖေဖော်ဝါရီလပထမအပတ်လောက်ကတိုက်တန်စီဖြစ်သူပြူကြီးက LGBT နိုင်ငံရဲ့အကျဉ်းသားကိုရဲရဲကိုမရေကျစ်ခဲ့ပြီးကိုရဲရဲကိုပြူကြီးကကြောက်စရက်ခဲပစ္စည်းအမှားနဲ့ရိုက်နှက်ခဲ့တာကြောင့်ဥကောင်းကွဲပြီးအကျဉ်းထောင်စေုံမှာဥကောင်းဒဏ်ရာချုပ်ခဲ့ရတယ်လို့ဆိုပါတယ်တိုက်တန်စီကိုပြူကြီးဟာရာဇဝမှုနဲ့တည်ရန်အမိတ်ကြာခံထားရသူဖြစ်ပြီးမရေကျစ်မှုဖြစ်စဉ်ကြောင့်အကျဉ်းထောင်အာဏာပိုင်တွေကကိုပြူးကြီးကိုထောင်တွင်းတိုက်တန်စီတာဝန်လျှော့ချတာလောက်ပဲလုပ်ပြီးထိရောက်တဲ့ပြစ်ဒဏ်ပေးတာမျိုးမရှိသေးဘူးလို့ကိုတိုက်ထူဦးကပြောပါတယ်အသက်24နှစ်အရွယ် LGBT နိုင်ငံရေးအကျဉ်းသားကိုရဲရဲဟာ2021ခုနှစ်စက်တင်ဘာလမှာစစ်ကောင်စီရဲ့ဖမ်းဆီးရခံခဲ့ရပြီးပုံမှန်50စာမျက်စွဲပုံမှန်51ခန်းငယ်ပုံမှန်54ပုံမှန်18တစ်အပြင်တခြားလက်နက်ပုံမှန်တွေနဲ့ထောင်နှံ9နှစ်အင်းစိန်ထောင်မှာအမိန့်ချခံထားရပါတယ်အဲ့ဒီနောက်အင်းစိတ်ထောင်ကနေတာယာဝတီထောင်ကကြီတိုင်းမှာတီးခြားနေထိုင်နေရတယ်လို့ဆိုပါတယ်မြန်မာနိုင်ငံအကျဉ်းထောင်တီးမှာမတရားဖက်စီထိသိမ်းခံထားရတဲ့ LGBT နိုင်ငံရဲ့အကျဉ်းသားတွေဟာအကျဉ်းထောင်အာဏာပိုင်တွေရဲ့ဖိနှိပ်မှုတွေအပြင်နှစ်ကြီးအကျဉ်းသားတွေရဲ့လိမ်မိုင်းဆိုင်ရာစော်ကားတာတွေအကြမ်းဖက်တာတွေရင်ဆိုင်နေရတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာအကျဉ်းသားများကွန်ရက်စီကတီးရပါတယ်ရှင်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ချစ်ချိုဆက်မှကျေးဇူးတင်ပါတယ်ရှင်။